ကိုတိုင်းတရားဝင်ခရိုင်မင်းလာမြို့မှာရေစခန်းမှာနေရင်းကြီးလေးဟာပြီးခဲ့တဲ့ဒီဇင်ဘာလ19ရက်နေ့ညပိုင်းမှာတောင်ငူကိုရှည်တန်းပို့ခံရတဲ့အတွက်ထွက်ပြေးသွားတယ်လို့သိရပါတယ်။မင်းလာမြို့မှာစခန်းမှာနေရင်းရဲတောင်ဝင်ယူထားတဲ့ဦးမျိုးစောထုံခေါ်ကြက်တူ၍မြို့တွင်နေတဲ့ဦးဝင်းသူကျွဲတဲကုန်းနေတဲ့ဦးထုံးလင်းအောင်တရက်တပင်နဲ့အမိစုံစမ်းဆက်နေတဲ့တဲ့ဦးအပါဝင်စုစုပေါင်း၄ဦးမှာစစ်တပ်ရဲ့တောင်ငူကိုနေပြောင်းခံအချိန်မှာထွက်ပြေးခဲ့ရဖြစ်တယ်လို့သိရပါတယ်။ကြားရတာတော့တာယာဝရီခရိုင်ဘက်ကရဲစခန်းကရဲတွေ၁၀ရောက်ပြီးတဲ့တရင်ကြတာကျန်တဲ့သူတွေတော့မသိပေမဲ့မင်းလာရဲစခန်းက၄ရောက်ကတည်ကြတယ်။အရင်ကမုံတိုက်ပွဲမှာရှည်တန်းသွားတဲ့ရဲတွေအကုန်တည်သွားတော့အခုသူတို့လှည့်ကြတောင်ငူကိုပြောင်းတော့အဓိကတစ်ဆင့်မုံဘက်ရောက်ပြီးတည်မှာကြောက်ပြီးပြေးကြရလို့သိရတယ်။သူတို့နဲ့ကျွန်တော်တို့အဆက်အသွယ်ရထားပါတယ်လို့မင်းလာမျိုးနဲ့ရှိတော်လိုင်းတပ်ဖွဲ့ဝင်တို့က ARV တိုင်းကိုပြောပါတယ်။ထွက်ပြေးခဲ့ကြတဲ့ရဲတွေနဲ့ဥဆောင်မျိုးထုံခေါ်ကြက်တူတွေမှာမိသားစုနဲ့အတူထွက်ပြေးခဲ့တာဖြစ်ပြီးဦးဝင်းသူကျွဲတဲကုန်းနယ်တိုင်းမှာအာနာမသိငင်ချင်းကလေးကနှုတ်ထွက်စာတင်လာခဲ့တာဖြစ်ကစစ်ကောင်စီကနှုတ်ထွက်ခွင့်မပြုတဲ့အတွက်အခုချိန်မှာထွက်ပြေးရတာဖြစ်တယ်လို့သိရပါတယ်။ပြီးခဲ့တဲ့ဒီဇင်ဘာလ2ရက်နေ့ကဖြစ်ပွားခဲ့တဲ့မုံမြို့တိုက်ပွဲမှာစစ်ကောင်စီတပ်သားတော်ကရဲအိပ်ပြူစောတိတွေပါတိုက်ပွဲအတွင်းပါဝင်ခဲ့ကြပြီးထိခိုက်ဒေဆုံးမှုများပြားခဲ့တာအခုအခါမှာစစ်ကောင်စီကမုံမြို့ကိုအင်အားများပြားစစ်ကူပို့ကပြန်လည်တပ်ဆွဲနေတယ်လို့သိရပါတယ်။တော်လိုင်းတပ်ဖွဲ့တွေကမြို့သိမ်းတိုက်ပွဲတွေပုံမှုဖော်ဆောင်လာတဲ့မြစစ်ကောင်စီတပ်ဖွဲ့ဝင်တွေကလည်းစီရင်ပြုလုပ်ခြင်းများလက်နက်ချအလင်းဝင်ခြင်းတွေပုံမှုများပြားလာခဲ့ပါတယ်။ပြီးခဲ့တဲ့ဒီဇင်ဘာလ18ရက်နေ့ကလည်း KNLA တပ်မဟာ6စီကိုတမ44လက်အောက်ခံခမာယာတရားနေ့ကဘူကြီးကျော်ဘူဘူဟိန်အပါအဝင်တပ်ဖွဲ့ဝင်တအုပ်မှလက်နက်နဲ့တကွာစီဒီအန်ပြုလုပ်ခဲ့တယ်လို့သိရပါဗျ။